结婚嘛，所以我过的是那种姑姑啦，我嘞，就听说听来说姑姑啦，就背在那读读尿尼啊，在背在那读尿嘞 ，vibe 嘞，弄起来。Hello， 没有 hip hop 的话是，哎，没有。Hello， 没有过来，怎么着？就哎呢，这进来，就咱他来的，你那么他问的，口没有他嘞，都没有没有压给，哦 ，dolphin 你嘞压给的。ပြောင်းလဲဆိုတာဒါလူတိုင်းအဲ့လိုပဲတခြားလူပညာရှင်တွေလည်းအဲ့လိုပဲချင်ပါတယ်။တစ်ခုတည်းကအကြိုက်လုံးရရင်လည်းယူလာရနော်။ဒီကတစ်ခုတည်းကအကြိုက်ထားစားနေရအောင်ယူလာတယ်။ဝတ်နေရအောင်ယူလာ။ပြောင်းလဲလေးကလူတိုင်းလုံးချင်တယ်ပေါ့နော်။ဒါကြီးကအဲ့လိုမျိုးဟိုကိုကိုရာကလည်းတချင်းအေးအေးလေးကိုမကြိုက်မဟုတ်ဘူး။ကြိုက်ခိုင်ကြရင်လည်းတချင်မျိုးရဲ့တချင်လည်းလိုချင်တယ်လိုရှုပ်ပွဲမှာဆိုရင်ဟိုကိုတချင်နဲ့ဆိုကိုကိုရာကလည်းလိုရင်းဆိုပြင်းလာရဲဆိုတော့ကိုကိုရာကလိုပရိသတ်တွေနဲ့အတူတူညောနေရတဲ့ပရိသတ်တွေအတူပျော်တဲ့ vibe တွေလည်းလိုချင်တယ်ဆိုတော့အဲ့လိုမျိုးတချင်တွေလည်းလိုချင်တယ်ပေါ့နော်ပြီးရင်ငငယ်လေးတွေကလည်းဟိုအကတွေပိုင်းကခဲ့တယ်ကျောင်းမှာဆိုလည်းအရင် active ဖြစ်ခဲ့ရဲဆိုတော့အဲ့ဒီ vibe လေးလည်းကိုကလည်းကိုပြန်လိုချင်တယ် Mary Sue လို့အစွေးလိုက်အေးလေးဆိုတာအဲ့လိုမျိုးအစားပုံစံတမျိုးနဲ့လည်း Mary ပြချင်တယ်ပေါ့နော်။ဒါဆိုရေတော့အချိန်ပဲပြလေနော်။အဲတက်ကြီးလာရင်တက်ကြီးလာရင်မြူးချင်ပါရဲ့ထကားလာရင်တော့ကားလို့မရတော့ဘူးလေနော်။ဟုတ်ကဲ့ပါ။ Mary ပြောပြပါအောင်ကျောင်းတော့က dance အဲ့လို group တယ်ဘယ်လိုမျိုးလေးအမတ်တရားလေးလေးဆက်လောက်ပြောပြပါအောင်ချစ်ကအလဲတန်းနဲ့အထက်တန်းပေါ့ဒါဂျပန်မှာပဲအလဲတန်းနဲ့အထက်တန်းမှာ Mary ကအဲ့လိုဟိုဟာကောက်ခွဲလေးမှာဝင်ခဲ့ပေါ့နော်အားလုံးအားလုံးဆိုတော့မေရ၄နှစ်လောက်ရှိနေနေပေါ့နော်၄နှစ်ဆိုတော့နေတိုင်းဟိုအဲ့နေတိုင်း၃နှစ်လောက်ကနေတိုင်းဟိုကျောင်းပြရနဲ့သူကဟိုကိုယ့်ရဲ့ club ပေါ့မှာမေရကျတော့အကအဖွဲပေါ့နော်တခြားလူဆိုဘက်ဒ်မင်တန်ရှိရယ်ဗောလီဘောရှိရယ်အဲ့လိုဂျပန်မှာကျကျောင်းပြရနဲ့နေတိုင်းဟာသွားရတယ်ဆိုတော့တခြားလူတွေကတခြားဟာလေးလောက်ကြပေါ့မေရကျအကဆိုနေတိုင်းအကချင်းရတယ်အဲ့လိုမျိုးဟိုပြန်ပွဲဝင်ရရဲ့ဟိုကိုရီးယားမှာလည်းတော့ကပြန်ပွဲအဲ့လိုမျိုးလေးပေါ့เนาะဆိုတော့အဲငင်းကတော့ hip hop နဲ့ဟို house နဲ့ကပါတယ်နည်းနည်းယောက်ျားလေးစံတာပေါ့ hip hop ကြတော့အဲ့လိုမျိုးနည်းနည်းဟိုအဲယောက်ျားစံစံကလေးများပါတယ်ဒါပေမဲ့အခုချိန်မှာနည်းနည်းငါဘာလို့မိန်ကလေးလို့မကမိန်ကလေးအကအဖွဲ့မှာမျိုးအကအဖွဲ့မှာတော့လေးခုခွဲတယ်ပေါ့เนาะ hip hop အဖွဲ့နဲ့ and jazz အဖွဲ့နဲ့being lock up when the girls up when so up when no so ไอ้เจมมา hip hop ก็တော့တခြားအဖွဲ့တွေဝင်ခဲ့ကောင်းမယ်ဆိုတော့အခုအချိန်မှာတွေ့ပါဟုတ်ကဲ့ပါအဲ့တော့ Mary ဟိုပါပေါ့အဖွဲ့တွေဝင်ခဲ့တော့ကရောအဲ့လိုတစ်ခုခုပေါ့ group လေးလုပ်ပြီးတော့အပြင်မှာ performance လုပ်တော့ကအဲ့လိုနာမည်လေးတွေဒါမှမဟုတ်လို့စုရခဲ့တာမျိုးအဲ့လိုမမေ့ရနေတော့ရှိလာပါပါ Mary တချို့ဟာလေးဆိုရင် Facebook မှာဆိုတခါလေးတော့ပြန်ရှာရဘာသာမဲ့အကောင်လုံးကမရိအရင်အကောင့်ထဲမှာဆိုတော့လေမရှိတော့ဘူးအဲ့ဒါလေးပြန်ပြနေတယ်တခါကျရင် share လုပ်နေတာမဲ့မရှိပါဘူးအထက်တက်မှာတစ်ခေါက်တက်ကတူမှာသွားတက်ကတူကကြောင်းနေနဲ့သွားပြိုင်တော့တစ်ခေါက်မှပြရဘူးလေအဲ့ဒါလေးပါပဲကျန်တာတော့စုမရဘူးပွဲအရန်ကြီးဝရင်စုတစ်ခါဘာသာပွဲအရန်ကြီးဝအချိန်ကြာတကယ် professional တခြား group တွေကလာပြိုင်တာပေါ့နော်တို့ကြောင်းဖွဲ့မဟုတ်ဘဲနဲ့တခြားဖွဲ့ပါပါတော့ပွဲအရန်ကြီးရတော့စုတာပေါ့အော် very group ပဲလားဟလား hip hop ပဲလားစုရတော့ဟ hip hop ပဲစုရပါမယ်တို့ hip hop က merge ကြောင်းမှာလေးဖွဲ့ထွက်တယ်ပေါ့နော် hip hop ရဲ့ဒီခုနပြောရဲ့ girls ရဲ့ lock ရဲ့ dance ရဲ့ဖွဲ့တယ်မှာ merge hip hop ကစုရပါတယ်တစ်ခေါက်ပါပဲဒီအကနဲ့ပတ်သက်တဲ့ skill ရောအခုဒီလုံအောင်မှတ်မိသေးတာအခုခဏတော့ကမမဟုတ်အဲ့လို basic တွေတော့မှတ်မိအောင် up down ပြီး running အဲ့လိုမျိုးတွေတော့မှတ်မိအောင်ပေါ့နော်ဒါအဲ့လို mirror hip hop တော့အဲ့ဆိုအဲ့လိုမျိုးအဲ့လိုဘယ်လိုခေါ်လဲဒီလိုမျိုးဒီလိုအဲ့နဲ့ချင်းလေအဲ့လိုလမ်းထလိုက်တာလမ်းမထောက်ပဲနဲ့ခုံပြီးထလိုက်အဲ့လိုမျိုးရရခဲ့ဟို dolphin နေလဲရခဲ့တယ်အခုတော့မရတော့အခုအရင်လေးပါမရလုံးဝမရတော့အဲ့တော့တော်တော်ရတယ်ပြီးအကျော်လည်းအရင်ပြော့ရဲပါဆိုလေပြီးတော်တော်လည်းအမောခံနိုင်တယ်အခုတော့လုံးဝမရတော့ဟုတ်ကဲ့
အဒီကောင်မရောတခါကြမရီဒီကြောင်ညာရေးမှာဆိုမရောအကပါတယ်ပါလေးဆိုမရပျော်ပျော်စရာအဲ့လိုမျိုးအကပါလာပြီဆိုတာအလုံးလုံးနေရလို့မထင်ပျော်နေရဥမာဆိုရင်ဒီ side cosmetic ရဲ့တင့်တင့်ပချင်းမှာဆိုလည်းမရီရဲ့ပန်းအောင်ချင်းရဲ့ဖွေးနူနူရဲ့ပြီးဟာအမရာဖုန်းရဲ့လေးရောက်ပေါ့နော်ဟိုအမကကြအဲ့ဒါဆိုပြန်ပြောဖို့ကောင်းတယ်ပြီးညကြဘူးပစိုးကြညာဆိုလည်းမရီရဲ့ပိုင်းတကွန်ရဲ့အဲ့နေရအဲ့လိုကကြတယ်အဲ့လည်းပြောဖို့ကောင်းတယ်အဲ့လိုမျိုးအကလေးပါတဲ့ဟာဆိုရင်အရင်ကျင်းတတ်တယ်ပြောရတယ်ပေါ့နော်ဒီ KFC မှာဆိုလည်းအက KFC နောက်ဆုံးကြောင့်ညာဟာဒီမှာဆိုလည်းအကအကပါဟာဆိုကွာပြောတော့အဲကိုယ့်ရဲ့ music video ရေးတခြင်းနဲ့မှာလည်းနောက်ပိုင်းအဲ့လိုမျိုးလုပ်လို့ရရဲ့အာတခြင်းလေးထည့်လို့ခြင်းနဲ့ဆိုပါစမ်းပါ